လေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျအဲ့တော့ဥမတ်ကိုဒီမင်ဘာမဟရာဘ်ကတော့အချိန်နဲ့တပြင်းကြီးလိုအပ်ရင်လိုအပ်တာတွေကိုကျွန်တော်တို့က guideline လမ်းညွှန်မှုတွေပေးရလေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျခတ်တာကဘာလဲဆိုတော့ဒီဥမတ်ထဲမှာဖစ်တနာတွေထဲမှာအာလင်ကတော့နှမျိုးရှိတယ်ဥလမာယီဆူနဲ့ဥလမာယီဟက်စစ်မှန်တဲ့အာလင်နဲ့ဥလမာယီဆူလို့ခေါ်တယ်ကိုကျိုးရှာတဲ့အာလင်လေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျအဲ့တော့Hazrat Sultan Salahuddin Ayyubi rahmatullahi alayhi zamana ma Hazrat Sultan Salahuddin Ayyubi rahmatullahi alayhi ka jasusတွေကသူ့ရဲ့ထောက်လိုင်းကြီးက Hazrat Sultan Salahuddin Ayyubi rahimahullah ကိုလာပြောတယ်ဘင်းကြီးတဲ့ကျွန်တော်တို့မြို့မှာတဲ့အင်မတန်နာမည်ကျော်ကြားတဲ့တရားဟောဆရာတယောက်ရောက်သူ့ရဲ့အာဝီဇန်ကောင်းကောင်းသူ့ရဲ့အာဘောကိုကြည့်ပြီးတော့သူ့လူတွေကအများကြီးလက်ခံလာသူ့ရဲ့ပြိတ္တတွေလည်းများလာတယ်လေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျအဲ့တော့တဲ့သူပြိတ္တတွေလည်းများလာတယ်ဒါပေမဲ့ तू ပြောနေတဲ့စကားတွေကမားတော့မားနေဘာတွေလွဲတော့လွဲနေလဲမသိဘူးဒါပေမဲ့ကျွန်တော်အဲ့ဒါကိုစကားလုံးတွေနဲ့တီးကုန်းပြီးပြောလို့မရတခုခုတော့လွဲနေတယ်အဲ့တော့ Sultan Salahuddin Ayyubi ကမင်းတီးတဲ့ဟာတွေမင်းကြားတဲ့ဟာတွေစလည်းဆုံးပြောတော့ तू ကဘာပြောလဲဆိုတော့တဲ့ nafs ka jihad sabse afzal hai မိမိစိတ်ရိုင်းကိုတတ်တဲ့ jihad မိမိ nafs စိတ်ရိုင်းနဲ့ပတ်သက်တဲ့ jihad လုပ်တာအကောင်းဆုံးပဲတဲ့အဲ့လိုပဲမိမိရဲ့သားသမီးတွေကိုသာသနာပညာသင်ပေးတာလဲ jihad ပဲမိမိဇနီးမယားတွေနဲ့ပတ်သက်ပြီးတော့လိုအပ်တာတွေရှာဖွေချေးမွေးဆောက်ရှောက်ခြင်းရလဲ jihad ပဲအဲ့တော့ Sultan Salahuddin Ayyubi ပြောတယ်မင်းဒါမင်းတန်တရားရှိလို့လားမရှိပါဘူးတဲ့တန်တရားမရှိဘူးအဲ့ဒါဆိုလို့ရှိရင်မင်းဘာပြဿနာဖြစ်နေတာအဲ့ချိန်မှာပြောတယ်तू ကပြောတယ်တဲ့ဒီစစ်ပွဲတွေကဘာရလဲဒီစစ်ပွဲတွေကတွေးချောင်းစီးတာပဲဒီစစ်ပွဲတွေကြောင့်လူတက်ကောင်ဖြစ်ရင်ဖြစ်မှာမဟုတ်ရင်အသက်ခံရတဲ့လူပဲဖြစ်မယ်ဒါတွေပဲဒီစစ်ပွဲတွေကဘာမှအကျိုးမရှိဘူး Sultan Salahuddin Ayyubi မျက်နှာနီးမြန်းသွားဒေါသချောင်းချောင်းထွက်သွားဒေါသထွက်ပြီးတော့ Sultan Salahuddin Ayyubi ကဂျုတ်ဖြတ်ပြီးတော့မျက်လုံးတစ်ဖက်အောက်ပြီးတော့အဲ့ဒီတရားဟောဆရာအဲ့ဒီပလီဆရာရဲ့အရှိကိုသွားတယ်သွားပြီးတော့ရောက်ချင်းပထမဦးဆုံးမေးခဲ့တယ်အိုးဆရာကြီးမွတ်စလမန်တွေကိုဖိနှိပ်ညှဉ်းပန်းနှိပ်စက်နေတာကိုအဲ့လိုပဲမွတ်စလင်တွေရဲ့ပထမဦးဆုံးကိဘလာဘိုက်တုလ်မက်ဒစ်ကိုပြန်လည်ရရှိဖို့အတွက်တခြားနည်းလမ်းဒီမတရားမှုတွေကိုတွန်းလှန်ခုခံမှုမလုပ်ဖဲနဲ့တခြားနည်းလမ်းနဲ့လွယ်လွယ်ကူကူနဲ့ပြန်လည်ရရှိမယ်မွတ်စလင်တွေနဲ့အေးချမ်းသွားမယ်ဆိုတဲ့နည်းလမ်းရှိလားတဲ့ရှိတယ်ဆိုကျွန်တော်ပြောပါဆိုတော့ဒူဝါလုံးတဲ့ Sultan Salahuddin Ayyubi ကခါကြတဲ့ကဓမြောင်ထုတ်ပြီးတစ်ချက်တည်းလက်ကိုဖြတ်ပလိုက်ပြောမင်းအခုပြောမင်းအမှန်တိုင်းပြောမင်းဘာလုပ်လဲမပြောဘူးလားမပြောရင်မင်းခေါင်းမှာထပ်ဖြတ်အဲ့ဒီအချိန်မှာမှသူဝင်ခံတယ်သူကယဟူဒီဖြစ်တယ်သူဟာအစ္စရေးဖြစ်တယ်သူဟာဂျူးဖြစ်တယ်အစ္စလာမ်သာသနာကိုဖျက်ဖို့အတွက်အစ္စလာမ်သာသနာရဲ့အာလင်ဟန်ဆောင်ပြီးအစ္စလာမ်သာသနာရဲ့ကုရ်တာကိုဝတ်ပြီးအစ္စလာမ်သာသနာရဲ့မိုးစိတ်ကိုထားပြီးအစ္စလာမ်သာသနာရဲ့အုတ်ထုပ်ကိုဆောင်းပြီးအစ္စလာမ်သာသနာထဲမှာရှိတဲ့မျိုးချစ်စိတ်ကိုအစ္စလာမ်ရဲ့စစ်မှန်တဲ့တရားတွေကိုရောက်ရှိသွားမှကြောက်လို့ပုံဖြတ်ဖို့အတွက်အစ္စရေးကမွေးလိုက်တဲ့ယဟူဒီဖြစ်နေSultan Salahuddin Ayyubi rahmatullahi alayhi zamana ma Sultan Salahuddin Ayyubi ကဒီဖစ်တနာကိုတော်တော်ကြီးကိုအချိန်ကြာမြင့်စွာနဲ့ Sultan Salahuddin Ayyubi ရဲ့တန်ဖိုးရှိတဲ့စကားသာသနာထဲမှာအဲ့လိုအာလင်တယောက်ရှိလာတာကားတဲ့ယဟူဒီတိန်းနဲ့ရှိတဲ့စစ်သားတွေထပ်ပူပြီးတော့ကြောက်ဖို့ကောလေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျအခုဒီဘက်ခေတ်ထဲမှာလည်းရှိတယ်လေဒီဘက်ခေတ်ထဲမှာအာလင်တွေအခုအကြောင်းတော့မပြောနဲ့ကျွန်တော်တို့ကိုယ်ဆရာတွေကိုယ့်ရဲ့စာဖတ်ထားတဲ့ဆရာတွေကိုယ့်တက်စီနီယာကြားတဲ့ဆရာတွေရက်ကွက်ထမှာဗဒနာမလိုက်လို့ရက်ကွက်ထမှာဘေးအဇတ်တိုက်လို့နော်စစ်မှန်တဲ့အာလင်တွေကိုစော်ကားတယ်လေးစားတဲ့သူတော်စင်ပေါင်းတို့ခင်ဗျ